Okay, dini biya ma do Windows 8 10 ni ma phitပေါ်လေးရှိတဲ့ blue screen ရဲ့တစ်စက်တစ်ပိုင်းပေါ့နော်ဖြစ်တဲ့ recovery မှု recovery မှုကကျွန်တော်တို့ဒီပြ blue screen တဲ့စာရင်ကျွန်တော်တို့ကယ်လို့ရပါတယ်နော်ကယ်လို့ရတာအများစုပါဟုတ်ကဲ့ပါနော်ကြည့်လိုက်အောင် Okay, no, channel blue screen jump, my tinset be no memory jump chitter, driver jump chitter, SSD jump chitter, and I you a column tinset be no TV carabari move or channel fancy stand good and get in it and label no, and I live channel recovery move pola and patience I live pepper jamane, but I'm also window quay to demo USB window quay, window straight low, no, and my tasanya poo that be the tasaya put the pago. ကျွန်တော်တို့ပြောင်းမယ်เนาะကျွန်တော် USB ဆို USB CD ဆိုရင် CD เนาะဒါမျိုးပြောင်းမယ်နောက်ပြီးတော့ AC နဲ့ထွက်လိုက်မယ်เนาะအဲ့မှာကျွန်တော် Windows တက်လာပြီဆိုရင်ကျွန်တော် next နေမယ် install နေရာကိုရောက်ရင်เนาะကျွန်တော် repair your computer လေးကိုနှိပ်လိုက်မယ်เนาะအဲ့မှာ troubleshoot ကိုသွားမယ်ကျွန်တော်တို့เนาะ troubleshoot ကိုသွားပြီး advanced option ကိုသွားမယ်ဟုတ်ပြီကျွန်တော်တို့ advanced option ကိုသွားပြီးဆိုရင် step up repair ကိုသွားမယ်အဲ့မှာတက်ဆန်ရဒါတော့ Windows 8 မလို့ပေါ့နော် Windows 10 တင်ထားရင် Windows 10 ပုံမယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်အကောင်လေးကိုကျွန်တော်အမှန်ငယ်ကသူ့ရဲ့ကျွန်တော်တို့ Atami Dan Connect လောက်တာပေါ့နော် Atami Repair လောက်တာ Advanced Option ကိုထည့်ရောက်သွားမယ်သူက Windows တက်မရတော့ Advanced Option ကိုနှိပ်မယ် Step Repair ဖြစ်သွားတော့ကျွန်တော် Advanced Option နှိပ်မယ်နောက်ပြီးတော့ Troubleshoot ကိုထပ်ဝင်မယ် Troubleshoot ကိုထပ်ဝင်ပြီးတော့ Advanced Option ကိုထပ်ဝင်မယ်ဟုတ်ပြီ advanced option ထပ်ဝင်ပြီး command prompt ခေါ်မယ်ဟုတ်ပြီ command prompt ခေါ်ပြီးရင်ကျွန်တော်တို့ Windows ကြည့်ရရောက်ပြီး boot records เนาะ boot PRC ဆို PRC ဆိုပြီးဆိုတာ boot record fix MPR လုပ်တယ် and boot ကိုလုပ်တယ် OS ကိုလုပ်တယ်နောက်ပြီးတော့ boot edit တွေပြင်တယ် export ထုတ်ဖို့တယ် boot BCD ဆိုတာ boot configuration database ကို backup လုပ်တယ်ဒါမျိုးတွေလုပ်ပြီးတော့ကျွန်တော်တို့ပြင်တယ်အကုန်လုံးပြင်လိုက်ပြီးတော့ခဏခဏစောင့်လိုက်တယ် yes or no တောင်းတယ် yes လုပ်တယ်ပြီးရင် exit လုပ်တယ်နော်ဟုတ်ကဲ့နောက်ပြီးရင်ကျွန်တော်တို့ continue ပေါ့နော်ဟုတ်ပြီကျွန်တော်တို့ window တက်လာပြီเนาะဒါဆို window တက်လာပြီဆိုရင်ကျွန်တော်တို့ window တက်မှာ command ထပ်မှန်ပြီးတော့ command pro ခေါ်ပြီးတော့ ရိုးရှင်းရှင်းလေးပါပဲ check disk ကို C F เนาะ /F လုံးမယ်ကျွန်တော်တို့ force အကုန်လုံးမယ် SFC scanner ကိုလုံးမယ်เนาะဟုတ်ကဲ့အဲ့ဒါလေးကကျွန်တော် head က error မှန်သမျှကိုကျွန်တော်တို့ကရေ recovery ပြန်လုပ်လိုက်တာပါဟုတ်ကဲ့ပါเนาะကျေးဇူးတင်ပါတယ်နားလဲကြပါစေဟုတ်ကဲ့เนาะကျွန်တော်တို့command pro လေးကိုနည်းနည်းရှင်းမယ်BCD ဆိုတာ boot configuration database CD ဆိုတာ chain directory attribute ဆိုတာ attribute ပေါ့เนาะmanage shortcut manage h ဆိုတာ hidden ပြောတာ manage r ဆိုတာကကျွန်တော်တို့ read only IEN ဆိုတာ rename BCD ဆိုတာရှင်းပြီးIEC ဆို IEC ဆိုတာ record replay ကတော့ပြန်လည်တည်ဆောက်တာပေါ့เนาะဟုတ်ကဲ့ရှင်းမှထင်တယ်เนาะအကုန်လုံးဟုတ်ကဲ့ပါကျေးဇူးတင်ပါတယ်တာယာဒီတော့ရှင်တော့နယ်လီတနေ့ဖြစ်ပါစေ